စေ
said that, I'll give you a five comment. ကောင်းမှုပဲကိုလာဖို့မကောင်းမှုကိုလည်းဆောင်ဖို့ရတာကျွန်တော်တို့ကစွမ်းဆောင်နိုင်ဖို့ကျွန်တော်တို့ကအရင်က
ကောင်းသွားဖို့အားကောင်းသွား
အရှင်တို့ကလည်းကျွန်တော်တို့တွေကစက်ပွဲမှုကိုယူရ
欧洲的路啊，对欧洲的人嘛不是，你欧洲的国别啦，欧洲的国语啦，哪那个天嘛？那里个哪个部门？那里没哪个部门？哪那个建筑物嘛是？哎呦，阿拉那做的路上个路也蛮干部也是，阿拉路啊，你那里国别啦，哪个国别啦？地方多点地面，阿拉那做泥土啊哩。اسباب کے دنیا مامارے ہم نے اسباب کے آلو اللہ ہے چینچو مماشی ہے اسباب کا دنیا یوچی کو سانگو ہے دنیا ماں سانگو ہے وہ پیچھے ہے دے ماں تنوری کو سانگا بول کر کے نہیں اچھاؤں نہ دے ماں جادا اللہ کا ہمیں شکی گا ملو لے گا اور لے گا تین آنے کو اٹھو گا لگا اللہ کا تو سیلا
起来说，然后提到那个什么妈妈领导。
ကျောင်းမှမူပေးတဲ့ရှင်အကြောင်းကနေအားလုံးကအာယုံဖြောက်ပြီးတော့အလားပဲကိုအာယုံလုံးချမှုကိုပြောင်းအောင်အလားမိမိအားကိုအလားမိမိအားကိုအလားပြရတယ်အလားလုံးချမှုကိုတရားဖြောက်တဲ့နှလုံးသားကိုအလားပါလဲကဲရောက်ရောက်ကသာဒီသားရဲ့ပြင်းနေတဲ့ရှင်။လာမိမိတဲ့တော့ကိုယ်လည်းပြရတဲ့ဒီသားရဲ့မှာကိုသူ့ကိုပြင်းနေဘသူ့ကိုသူကမှလိုလားမှုရှိမလဲ။လိုလားမှုမထားမှုအဲ့ဒီသူကတော့လာပါဒီသားရဲ့ပြစီမကြီးနေတာချမယ်ဒီသားကိုချင်းမြင်မယ်ဒီသားရဲ့ဘက်ကောလာဒါရမကောလာဆွဲအလားမကောအာယုရှိတဲ့သူတွေကဒါဒါရမကိုဆွဲဒါရပန္ဒာရီဝန္ဒာကာမောထားနေကြီးရည်ပြူလာတဲ့နေကြီးကတော့နေကြီးရည်ပြူလာတဲ့အလားကသွားပြေးလိုက်ကောင်းကြီးရဲ့ရည်ရွယ်ချက်အလားမရှိဘူးအော်ဘောပါလို့မယ်ဆိုရင်အလားဘယ်ရင်ဖြစ်တယ်ဖွင့်လို့တဲ့အရှင်ဖြစ်တယ်အဲဒီလိုအလားကနာဒီကိုမှာပြုတ်လိုက်တယ်ဘွေးကိစ္စကလေးလိုအလားဒီကိုမှာပြုတ်အလားအဲဒီလိုကနာရဲ့အရှင်အဲဒီလိုအလားကလည်းဒီအရှင်ဖြစ်တယ်ဒါလေးကိုအသာကုန်အောင်ကြောင်းတော့ပြတယ်မှာအဘိရှိအလာဟုတိကိုရေးချူအလာဟုတိကိုအလာဟုသဘောပေါက်ဖို့ရေးချည်တယ်မာလာကရေးစေတာမာလာကနိုးစေတာမာလာစိတ်ပိုင်းလေးကိုအသာဘလို့ပေးတာလဲဒီအနေနဲ့ချီးပြီးတော့တာဝတိကိုရေးချည်တယ်နေမှာကဘုရောပါစေနဲ့ညဘုရောကဘုရောပါစေဒိသီမာမင်းကြီးကိုချီးဒိသီမာမင်းရဲ့အာရုံမှာကကျဉ်းချုံတာဒါရအောင်မှာကပါစင်လာဘုရားမတဲ့ဆိုတာကလာကနဲ့စကားပြောတာဘုရားမှာလာကဒါလေးကိုရှင်းပြတာကကျွန်တော်ကြည့်ကြရစို့စကားနဲ့ကောင်းမယ်ဆိုလို့ရှိရင်အကျိုးမြတ်ရမယ်ကုရ်အန်ကိုအတိတ်ဘက်နဲ့တော့ကြည့်ပြီးတော့အဲ့တော့ကြည့်ပြီးတော့ဟာအတိတ်ဘက်ကိုကြည့်ပြီးတော့ဟာရအဲ့တော့ဒီအတိတ်ဘက်ကိုမကြည့်ရင်သူကဘောပေါက်တယ်အလားမပြောနေတယ်ဘာမှရှိနေတယ်ဆိုတော့သူဘယ်လိုကြည့်အလ္လာဟ်ဘာမှရှိနေတယ်အလ္လာဟ်ဘာပြောနေတယ်အဲ့ဒါလေးကိုသိရင်ကိုယ်နာဘက်ကိုဒီတစ်ခါတည်းဆွဲပြီးတော့ပါသွားမယ်အဲ့တော့ဒီနေ့ဟောတဲ့ကဘယ်မှာမတရားဘူးလေအဲ့ဒီခဲမှာအလ္လာဟ်အောင်းမြင်မှုတဲ့တာလေဘယ်မှာသူတို့ဇေဝန်ကြီးများအောင်မြင်မှုရှိပြန်အဲ့ဒီနေရာမှာအောင်မြင်မှုပြန်ရဒါတွေကစမ်းသပ်မှုအရိယအလ္လာဟ်ကုရ်အန်မှာမိမိကိုယ်ကြက်တေကွာလာအမေ့ရှိတာရောက်တဲ့ဖတ်တဲ့ပြီးတော့အလ္လာဟ်ကုရ်အန်မှာဆိုလို့ရှိရင်အမေရှိလာတယ်။လာကဒါယူနေတဲ့ရောက်ဆိုပြီးတော့အမေရှိလာတာကိုရင်းတိုင်းရောက်ပြလာတယ်ဒီ။မဟာအာလုံးကြီးရောက်ဖြစ်တယ်။အလ္လာဟ်ရဲ့ဘုရားဘုရားရဲ့ပုဇာကိုကျွန်တော်တွေကပြောမယ်။ကျွန်တော်တွေကကြည့်မယ်။ကျွန်တော်တို့နားထောင်မယ်ကုရ်အန်ရဲ့ဒါအာယတ်ကုစီရဲ့တရားမှန်ကိုကျွန်တော်ဖတ်မယ်။အခြေအနေကျွန်တော်ဖတ်မယ်။အခြေအနေစူလာဝါကျာမှာစူလာဝါကျာမှာမိမ
قدرت و عمل چی داره؟ اللہ میں گناہ کروں گا
နာမိတ်ကိုနာကမယ်အဲဒီတော့ဤမံကိုတိုးတက်ဖို့အတွက်ဤမံအားစီးဖို့အတွက်ချိုးပါရဘလုံးမြင်ရှိပဲအဲဒီလိုကိုဤနာနာမယ်မြေအားပေါ်မယ်ဤနာအားပေါ်အတီးတွေမှာအပွင့်တွေမှာအတီးတွေမှာအရာတွေမှာမြေရဲ့အောင်မြေရဲ့ကောင်းမှုပေါ်အတီးနာနေကကောင်းမှုဖြစ်တယ်အော်မြေမကောင်းမှုမြေအားနေတဲ့ဆိုရင်လည်းအပင်အတီးနာနေကလည်းအတီးလိုအားနေတယ်အဲ့ဒီလိုပဲဒီမှာအာမဇအီမန်အပေါ်မှာမူတည်ဒီမှာဘလောက်အားပေါ်မယ်ဘလောက်အားရှိလဲအဲ့ဒီတော့အာမဇအသက်ပါမယ်ဒီမှာအာမကောင်းမှုဆိုရင်သူရဲ့အာမဒါအာကောင်းမှာမဟုတ်တပ်ပါအောင်လို့ဒီမှာအာကောင်းမဲ့ကုရ်အာန်ဖတ်မဲ့သူမိုးလေးနမတ်ဆောင်မဲ့နမတ်ဆောင်သူအလ္လာဟ်နဲ့အဲ့ဒီလိုဆက်သွဲမဲ့ရှိဒီမှာအာကောင်းတဲ့အပေါ်မှာဘာလို့ကျင်နေမှာမလို့တလုံးနဲ့အမျိုးသမီးတွေရက်နေတယ်ဒါပေမဲ့ဘယ်သူမှသူ့ကိုမဆွဲဆောင်
dottrina sovente. Allora, la natura mamma, la passo a dire con che filo sei trovato. Ma dai qua la idea. Ma dai che la gani. Se non namasco sei le uomo. Ora non fai ancora margarito, alla dare prima, insomma. Ma ciao le mu, arrivo più le mu, alla di sale e sanno, più le mu, arrivo a tanta opera e sanno a tanto, arrivo a cranna alla cima e la manda lo a cranna, arrivo a napa con il suo le sanno da pamu, Adam le sanno, io ho, la dare qua a me si dire, arrivo per dire a naturale, io mando a si, lo damu.
سعید مسیح نے بدل ما چلو یا عمل صحیح مچین ہے اہلا مالا ایلیہ صاحب ہم تو جاتے کہ داول ما یواری ما جمال ما قرآن سنیو ما اول مالی سی کو دوانے بلا اول ما نصر پر مطوکر نے ہی کرتی داری ہے وہ قوم بے اوسو اور مانے ہوئی دین نے تو علی کو ماں اتی ماں ہو خیالت آماؤں میں آماؤں میں آماؤں میں تھی باری رسول اے
Evo, da bi dalje rilevne imate gospodare. Da bi dalje na amanatar. Ljudi je ponja konča u ljudare. Evo, pa da je lije halka. Amal je šo, ljuda, šo je sa učinje lavo amal vergo. Naruga ko bajen je na lalu gara. Ali bajen je, usa ko seba alu na mana. Hadis madara, Duye ana pura mata ratu belum sih. Hari ada tu mata, siapa yang ada mata? Kalau nalar tak cok mesum, ya si kering. Nalar tak cok mesum, ini nak kering. Nalar tak ubah ye tu udah. Iman dia ni ada, iman isya ni ada nalar tak. Problem ni ada, nausha. Say fine in four women. Iman macha tau ya piya. Does dig that can get no shagane. Now, I say fine in two of ya. Amane. Namaz ke. Now, Iman, she is what I would hope of ya that you will namaz to for. Hello, Sakata piya manga. Hello. Osaya, she say machine woo. Allah chise ishire sura zakat ho gaya nalona mamla chau se ishire sura roza na tu thop ho gaya hello maage mohabbat si mai soi ki aama ko ma da ma ho zakat ko ma has ko ma da ma ho nari mohabbat da suruj ni Allah me na ka ho
بس تو اللہ پر تو عمل بولو گے بس اللہ کے رضا رو گے پیشے مانا دوری گئے سوچا مو دوری گئے پیر دیو جاری ہو تو مچی دوری چی مو دوری تو مکیو دوری دوری گا تو مقام کیو دے تو دوسی کسو مانا آلے تو اللہ کو دوری اگر ابو زر دافانی تو کیو دے ہاں میں سی جاتے ہیں زندگی کوئی بور ہے دے گا نہیں گا اللہ نبی نے
ိုရွေးချယ်ပြီးတော့နမူနာဖြစ်နေအောင်လာစီလို့တာဗီဒီယိုသဘောထား
ားရှိတယ်။နဗီတဲ့ပို့ပြီးတော့အလားကသဘောထားရှိတဲ့အရှင်လား။အလားနဲ့သဘောထားကြီးကျယ်တဲ့အရှင်တော့ဘူးမှမရှိဘူး။လာလာသဘောထားကြီးတယ်လားကကျိုးရှိရှိပြုတ်ပြလာတာ။အလားနောက်ပိုင်းမှနဗီတွေသဘောထားကြီးမှုနဲ့အသာချမဲ့
ဒီထဲမှာစားတဲ့လူယောက်ကတယောက်ကဣစ္စနာမဆိုးတဲ့အပေါ်မှာအဲ့ဒီဝတ်သက်ကြီးချဆင်းသွားတာအဲ့ဒါကြောင့်ယောက်တော့
Rasulullah di cuma mudahnya kan timur dan tertib terkubur. Nah, kalau kau timur tertib tertib maksud kau mana? Allah tuh pe, jangan mal kau tahu yang kamu dari itu pe. Ah, yang sah kan ayam, hello, ayam. Leela, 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 leela